मंगलाबा मिचना दिन चाने गाने ने सिंहा शिनाई अचेमा तंसा पे ने रे टीवी न्यूज़ असिसेंगा ने प्यानले चूसो बारे दिग्ने सुनला सने ये नवसों या कचिंपी ने दिन रे तंसा पे रो माप्से बारे मिचना दिन चाने सासांगो मेला संगा ये ने गाने साबिरो तला ने चेंग प्यानले थोवे ने बिपलो सापे अयां साइरु ने लपुए यां चारे तुरी सीमा वे यू आपे नई बाबी चोन्या थे तुन चने सोयनो फोन नंबर तोन्या को ले थाउ तिने तिको दोंगो सत्वे सोजा नई बारे दिग्ने तें सपे मे दें अचाव यारो कारो कोरोना वायरस पोतु लुना मत निले सको ने छिटु खेरे निचना तक दोगा सिया ने असाव अतुने चाउ सिया घा सऊ को क्वारंटीन थासी भी सूर दें पीरो प्यानो लाइपू पे निरे का तमारेगो क्वारंटीन थासी अचे ने मुनिम्यू ने मीरे इंदो जी सूमिन जो ये ले फ्या जीओ त्वाला खुन पे पिन लाइदे सूर दें क्या ओ थे चौ ने अशे पाई थाना चौपेगा अवे अच्छा कई खूब से मैचायांग न्यू अवे छक पॉइंट गो या पे लाइटी सूर दे कोरोना वायरस पोतु लुना निले सको ने मिचना दिन चानेगा सत्तो मे मन छा रुगो तेन सत् पे लाइ बा तेन रुगो मतें सक खें छिंपीने कोविड नाइन्टीन ने पत्ते नौ सौ याद दें अच्छा लत्गो तें सब पे छिंबारे छिंपीने मा दिग्ने अथि तखे सिसे खे दुरी थे मा पोतु लुना नु उखे बाबी पथमाउ सौ पोतु खेरे लुना मतिया ले सले हा योगा प्या किंग खेरे पे ने इं क्वारंटीन नेरा यपी खेलो चम्मा ये कामोन सोने निथाने बारे जुला सत्ती नेगा चम्मा ये हुजी थाना गा ने थोप्यान खेरे पोतु लुना मत ने ले सको गा ले चे ने से कई मा तवन थन सौने चम्मा ये वन थन उबा अखु छई मारो बमो पीदु सेयों जी मा सेकुता मु खन युने बारे सुनला सत्य ने सिए या गचिन दपी ने लोमा क्वारंटीन थासी खान या दु सुसु पाउ 3832 शिने बारे गचिन पी ने गा कोविड 19 ने पत्तत ददिन अछत लत त्वी ती छि छने सोयन दो गचिन पी ने पीदु चम्मा ये उसी थाना ये फेसबुक पेज मा ह्वय याव फाशु नाइ बारे तो कोई याती यौशी लाबी फिता जाओ अथू कियो सैचा फो लो अने बाबी को पोछैं 38 डिग्री ने अथ अफ्या शीरा नायेयु ना छेरा 66 सोबी ले जाओ नारा गांव गाइ तारि ने को लत्वे गाइ खेबी नोंख्वे नेरे लक्षणा रे फिट लाबी सोये निसै या सेयों सेखान रे मा सेकू ता मु खान्यो फो ताइ तो नो सो लाइ बारे पथमाउ सौ अने कोरोना वायरस पोतु लुना अमत निले सको ने छिटु खेरे मिचना तकदो मा सिपो यौशी नेरे तसाउं ते अतु नेरे चाउ सिया घा सऊ को क्वारंटीन थासी लाइ बाबी मेला सत्य नेगा तखे अफे थी खेरे पोतु लुना अमत निले सको हा लो चे कई मा तवन थन सौने नसले ने अयु न्यूतमी तो उबा पोतु लुना हा मिचना न्यू मा तकदो वनता अफे लुआ सिसे नेरे चाउ सिया तो ऊने छिटु खेरा रिशिरे लौती या बारे ता चाउ सिया ने निसत तू रेगो त्वा ला कंत खेरा बा दुतिया दिन दबो अने ने पीरो प्यान रेगो पुसाउ पे नेरे कादमा रेगो क्वारंटीन थासी नाइये अत्र अखे खे रे सिने दे लौती या बारे दिदिदिन को दिदिन था अजे का तेंसा पे मा बा पीरो प्यान ने ये प्यान लान को लाइ पो पे रे कादमा रेगो क्वारंटीन वन खाइन बो या अत्र अखे खे फिट नेरे लो गचिन पी ने कोविड 19 तासी का क्वे ये अफ्व का चेतना वंतन को औमान का प्यो बारे यो पी ने सल लजे गेट का ने पीरो प्यान ने थाई नाइंगा गा प्यान ला रे पीरो प्यान ने को लाइट पो पे रे का तमा रे को क्वारंटीन वन खाइ मे सो यिन नौ थे का माउ पो मे निया मा अखत खे रे सी ला नाइ ने लो को ऑन माइन गा सो बा रे ब्लो न्यू ले सो यिन जनो लो ले दा रो सो यिन ना पो नो दा बमे ब्लो ब्यो या म ले सो यिन एडी का तमा रे को क्वारंटीन वन खाइ लो सी नौ थे प्यान पो मे का तमा रे स्वे ले अखत खे फिट तो नाइ ने तो दो जनो लो जा रो मिचिना मा दी पॉजिटिव ဖြစ်ပါတယ်လို့ပဲကျွန်တော်အများစုကသုတောင်းနေကြရပါတယ်ဘာလို့ဆိုရင် positive ဖြစ်သွားလို့ရှိရင်အခုဒီဖုန်ကန်ရာစီအဆောင်တို့ပြင်ပညာကိုလေးတို့အဆောင်မှာဆိုလူအရန်ထုတ်ခတ်တယ် in the two ဟာကျတော့တို့ရဲ့ရင်းနှီးလာတဲ့အခါမှာတခါမှ၄-၅ရောက်နေရလဲရှိရပေါ့နော်အနုဒီဖြစ်လာ positive ဖြစ်လာခါမှာဥမာကတပောက်လည်းဒီ quarantine ဝင်ခိုင်းမှုလို့ဘာလို့ညာလို့ဆိုရင်လည်းဒီဖြစ်သွားတယ်တော့တော်တော်လွယ်တော်မဲ့ကိစ္စတော့လို့တော့ကျွန်တော်အဲ့လိုပဲပြောချင်ပါတယ်ကာဒမားတွေကပြီးတော့ပြန်နေကိုလိုက်ပို့တဲ့အချိန်မှာတတိထားတဲ့ကာဒမားတွေရှိတယ်လို့တတိမထားတဲ့ကာဒမားတွေရှိနေတယ်လို့သိရပါတယ်။လက်ရှိပြီးတော့ပြန်နေကိုလိုက်ပို့နေတဲ့ကာဒမားတွေကိုကွာတင်း၃ရက်ဝန်ခိုင်းပြီးမှကာဒမားတွေကိုကားမောင်းနှင်ဖို့ခွင့်ပြုထားတယ်လို့မြစ်ချနာမြို့နယ်အုပ်ချုပ်ရေးမှူးဦးတန်ဝန်းကပြောပါတယ်။ငါတို့ကတော့သူတို့ကွာတင်းမထားဘူး။ဆက်ပြီးတော့ negative ဖြစ်တဲ့တော့ကွာမထားဘူး။ငါတို့ကဒီ negative ယူတဲ့အချိန်၃ရက်ကတော့ငါတို့ကွာတင်းထားတယ်။
ကျွန်တော်တို့လည်းဒါတော့အဆိုးရိမ်တာပေါ့နော်ဒါပေမဲ့ဘယ်လိုပြောလဲဆိုရင်ကျွန်တော်တို့လည်းဒါတော့အဆိုးရိမ်တာပေါ့နော်ဒါပေမဲ့ဘယ်လိုပြောလဲဆိုရင်ကျွန်တော်တို့လည်းဒါတော့အဆိုးရိမ်တာပေါ့နော်ဒါပေမဲ့ဘယ်လိုပြောလဲဆိုရင်ကျွန်တော်တို့လည်းဒါတော့အဆိုးရိမ်တာပေါ့နော်ဒါပေမဲ့ဘယ်လိုပြောလဲဆိုရင်ကျွန်တော်တို့လည်းဒါတော့အဆိုးရိမ်တာပေါ့နော်ဒါပေမဲ့ဘယ်လိုပြောလဲဆိုရင
ပြော ဆို နေ တာ တွေ ကြောင့် ဖျား ဖို့ တွာ လာ တဲ့ သူ တွေ မြ ပြ နေ ပါ တယ် ဒါ ကြောင့် ကိုရိုနာ ဗိုင်းရပ်စ် မကူး ဆက် စေ ဖို့ တွာ လာ ခွင့် ပိတ် ပင် ခဲ့ ရ တဲ့ အကြောင်း ကို မွန်ညင်း အခြေ ဆိုင် သတင်း ထောက် ကို ထွန်းထွန်း က အခု လို မေး မြန်း ထား ပါ တယ် ကချင် ပြည် နယ် မွန်ညင်း မြို့ နယ် အတွင်း မှာ ရှိ တဲ့ အင်းတော် ကြီး ရွှေမြည် စု ရေးလေ ဖျား နဲ့ မုတ် ဆုံး မ ဖျား ဟို ဘာ ကို အပန်း မြေ စခန်း တွေ ကို တွာ လာ နေ ကြ တဲ့ ပြည် သူ တွေ ကို ဇွန်လ 17 ရက် နေ့ က စတင် ပြီး တွာ လာ ခွင့် ကို ပိတ် ထား လိုက် ပြီ ဖြစ် ပါ တယ် ဆရာ ကျွန်တော် တို့ ဒီ အင်းတော် ကြီး မြို့ इनोजी डेटा अटे मा चुनरो दी खीतवा पीडू रे फयाबू एरे रे ओ ओ सियारो टावन शी रे लुडू या पैपिन नी रे ने लो तिया बारे खम्या आला बलो जाउ मुले खम्या हो बारे चुनरो दी मा श्वेमेजु फया मा गा डेटा अखो नटलान लो पो नि जा छि बारे दा दा ले चुनरो दबावा पावन जिन ने ट्वे मे सोय नो दबावा पावन जिन ने जातु उदु फौ ब्यान मु या इन ये ने बा बिरो कोम ये पो ला रे नेथा बों मा यकेन तमाई सिन से छि गे रे नटलान गो အလူတွေကယုံကြည်စွာနဲ့ပဲလက်ခံယုံကြည်စွာနဲ့ဒီနက်လန်းကိုလာနေကြခြင်းဖြစ်ပါတယ်။ပြည်ပြင်တားဆီးရတဲ့ရည်ရွယ်ချက်လေးနည်းနည်းပြောပြပေးပါဦးခင်ဗျ။ဟုတ်ကဲ့ပါ။ကျွန်တော်တို့ဒါဟိုမြို့နယ်ကိုဗစ်ကော်မတီဥက္ကဋ္ဌကနေပြီးတော့ညွှန်ကြားချက်နဲ့အညီကျွန်တော်တို့လူစုလူဝေးနဲ့မလုပ်ဖို့ရေးဆိုင်ကစားတောက်ဆိုင်နေမယောမှုတားမြစ်ခဲ့ပါတယ်။ကျွန်တော်တို့အင်းတော်ကြီးမြို့အုပ်ချုပ်မှုအနေနဲ့လည်းကျွန်တော်ထက်ဆင့်စာတွေနဲ့ထုတ်ခဲ့ပါတယ်။သို့တော်လည်းပဲဒီနက်လန်းပေါ်လာတဲ့အခါမှာဒါတနိုင်ငံလုံးကနေလာကြတဲ့ဖျားဘူးအလဲပတ်ဧည့်သည်တွေကတနေ့တည့်ရက်မှာရာကြီးကနန်းထောင်ပိုင်းထိကျွန်တော်တို့စီမှာလူစုလူဝေးနဲ့ဝင်နေတာရှိပါတယ်။အဲ့တော့လူတွေကဒီနေရာမှာလည်းလူစုလူဝေးမဖြစ်စေသေးတော့ရွေကျဲနဲ့အဖွဲ့တက်အနေနဲ့ဒီမှာလာဆောင်ပါတယ်။နောက်တစ်ခုကတော့အဖွဲ့နှစ်အနေနဲ့ကျွန်တော်တို့ရွှေမစိုးဖျားနံပါတ်ရဲကျော်ထိတ်မှာလည်းကျွန်တော်တို့ကုမ္မနာအုပ်ချုပ်ရေးမှူးဦးဆောင်တဲ့အဖွဲ့ရှိထားပါတယ်။အဲ့မှာတော့ညီမနိုင်ငံရဲတပ်အဖွဲ့ပါပူးပေါင်းထားပါတယ်။နောက်တစ်ခုကတော့နောက်တဲ့နေရာရှိပါသေးတယ်ကျွန်တော်တို့ရွှေမစိုးဖျားရင်မြင်တော်မှာလည်းဒါအင်တော်ကြီးမျိုးရွှေပြည်သားရောက်ွက်အုပ်ချုပ်ရေးမှူးဦးဆောင်တဲ့အဖွဲ့ကလည်းတစ်ဖွဲ့ဆောင်ကြလို့ရှိပါတယ်။လာတူပဲကျွန်တော်တို့မုံဆုံမချီယာမှာလဲလွဲမော်ကြေးဟောတောင်ကန်နဲ့ယာယီမှုတို့အဖွဲ့ကနေပြီးတော့စောင့်ချက်လျက်ရှိပါနက်လန်းပေါ်ပြီးတဲ့နောက်မှာတည့်တည့်ကိုဖျားဘူးဧည့်တယ်တွေဘယ်လောက်ထိရောက်လာလဲခင်ဗျအာခမန်းဆိုရင်တော့800နဲ့1000ကျားမှာရှိနိုင်မယ်လို့ယူဆပါတယ်ဗျအခုအကူတို့ဘယ်ကနေလာတာလဲခင်ဗျဖျားဘူးတက်တာပဲကျွန်တော်ပမောရအဆိုးတော့ပြောရမှာမဖူးရတာတိတ်မပြောဘူးတော့ဖျားဘူးလားအလာတော့ပြောတော့အပြာကျတော့တိတ်မပြောဘူးမဖူးရတာအခုအင်းတော်ကြီးရွှေမြည်စုရေးလေဖះကြီးတို့ဖះဖူးလာရောက်ပြီဖြစ်စေနှစ်လမ်းနဲ့ပတ်သက်လို့လာရောက်ကြည့်ရှုကြပြီဖြစ်စေခီးတွာလာခွင်းကို15ရက်ကာလအတွင်းပြိပင်းတော့မှာဖြစ်ပါတယ်ကျွန်တော်ထွန်းထွန်းပါဆက်လက်ပြီး KIO ထိန်းချုပ်နေမြေအရှေ့ပိုင်းတိုင်းဌာနချုပ်ဘက်ကအဝင်အထွက်ဂိတ်တစ်ခုဖြစ်တဲ့မေဂျာရောင်မြို့အဝင်ချက်ပွင့်ကိုဇွန်လ17ရက်ကနေယာယီပိတ်လိုက်ပါပြီသတင်းအပြည့်စုံကိုသတင်းထောက်မြို့မြမြတ်ပန်ကတင်ဆက်ပေးထားပါတယ်KNO ထိန်းချုပ်နေမြေဖြစ်တဲ့အရှေ့ပိုင်းဌာနချုပ်ဘက်ကအဝန်အထွက်ဂိတ်တစ်ခုဖြစ်တဲ့မိုက်ချာယောင်မြို့အဝင် checkpoint ကိုဇွန်လ17ရက်နေ့ကစပြီးယာယီဝင်ထွက်ခွင့်ပေးလိုက်ပြီလို့သိရပါဗျ။ဒီလိုဝင်ထွက်ခွင့်ပေးရခြင်းကလွယ်ကျင်နေစဂိတ်မှာတရုတ်ပြည်တော်ပြန်တွေကိုကျန်းမာရေးစစ်ဆေးမှုပြုလုပ်ပေးနေတဲ့ကျမရေဝန်ထမ်းတဦးမှာကိုရိုနာဗိုင်းရပ်စ်ပိုးတွေ့ရှိခဲ့တာကြောင့်လူအဝံအထွက်ပိတ်ပင်လိုက်တာဖြစ်တယ်လို့ KIO အရှေ့ပိုင်းတိုင်းဌာနချုပ် COVID-19 ရောဂါကာကွယ်နေနေရဲ့ကော်မတီကောင်ဆောင်ဦးစောတန်ကပြောပါတယ်။ရကတိရတဲ့နေရင်ကလူစနေရနဲ့ဟော့ကင်တုံးကျောင်းကျပလမရှိချာတုံးရကဒါနမ်စုံခံလန်းနဲ့ဒီကကနာဖန်ကာတာဖက်အန်ချေဖက်ဘဲချိုကရန်ရောင်းမောင်းလေးမီဒီချာချက်ကိုယ်ကံတို့နာမတူငုံနဲ့ကျော်ဖန်ပေးရံကောပြလို့လားအိုးအိုးကာတိမီယန်တဲ့မော်ကင်ဝမ်ခန္ဓာမရေကထောင်းနေမှုလားမနောက်မကြရကာနာထောင်းနေမှာတော့ဒါအပြင်လွေချိန်မျိုးမှာတရုတ်ပြည်တော်ပြန်တွေကိုကျမရေးစစ်ဆေးမှုပြုလုပ်ပေးခဲ့တဲ့မိုးမောင်မျိုးနယ်ကလူနာအမတ်နှစ်လေးကိုနဲ့ထိတွေ့ခဲ့သူမှကြာရင်ဒေတာမ49ဦးရှိနေတယ်လို့ KIO အရှေ့ပိုင်းတိုင်းဌာနချုပ် COVID-19 ရောဂါကာကွယ်နေနည်းရေးကော်မတီကသိရပါဗျ။ထိတွေ့ခဲ့တဲ့မှကြာရင်ဒေတာခန့်49ဦးဟာမိုးမောင်မျိုးနယ်ကလူနာအမတ်နှစ်လေးကိုလွေချိန်မျိုးကပြည်သူစေယုံမှာပြီးခဲ့တဲ့မေလ4ရက်ကကျမရေးဝန်ထမ်းအဖြစ်တာဝန်ထမ်းဆောင်စဉ်ကာကွယ်ဆေးထိုးခဲ့တဲ့သူတွေဖြစ်တယ်လို့သိရပါဗျ။ထိတွေ့ခဲ့တဲ့သူတွေကကိုဝန်ဆောင်မိခင်တွေနဲ့ကာကွယ်ဆေးလာရောက်ထိုးခဲ့တဲ့သူတွေပါ။ပိုးတွေ့လူနာနဲ့ထိတွေ့ခဲ့တဲ့သူတွေကိုအခြေအနေပေါ်မူတည်ပြီး home quarantine နဲ့ quarantine center မှာ quarantine ထားရှိသွားမယ်လို့သိရပါဗျ။ COVID-19 နဲ့ပတ်သက်တဲ့စီမင်းစည်းကမ်းတွေကိုပြည်သူတွေအနေနဲ့လိုက်နာဆောင်ရွက်ရန် KIO အရှေ့ပိုင်းတိုင်းဌာနချုပ် COVID-19 ရောဂါကာကွယ်နေနေရေးကော်မတီရဲ့ဇွန်လ17ရက်နေ့ထုတ်ပြန်ချက်မှာရေးသားဖော်ပြထားတာပါ။လက်ရှိအချိန်မှာ KIO အရှေ့ပိုင်းတိုင်းဌာနချုပ် Quarantine Center မှာ Quarantine ဝင်နေသူစုစုပေါင်း38ဦးရှိနေကြောင်းသိရပါဗျ။ကျွန်မမျိုးမြတ်ပါပါ
Now sound the boat and bomb pitu say on Jima Sekutamu can you near coronavirus potwe luna mat near lisa go, Michina the dinta near the dinta mumum panga colo minion ten sepita bare. A cool jmahu didn't come at yelte tarabo, a simbi bare bamma people. Blumaro Macanzaya woo, a boshi kaja to miau, makua, a cool didn't tarabo by Jesu de yamabo, is he babe. SMB ware lo chin na shin a ko ma lo ya de lo lo sa ya bo di SMB ware sun la 6 yan ni ya ni sit si kha bo a khwe si se ya phi ya pe ni ya thot ta le a ra lo juma le ho kaung kaung ma ti yu bo be ma le twa da ma hoh bu di gate be saun na so ya le ko ko le be ya ku lo ku ma le ma ti bu gate ma di ta won than saung yin ma be ma ma twa ba di gate ka ni myan ma bi bak ko win la de tu re ho a phya sit pe ya da bo a ra ba be myan na chin sai sit pe ya da ပိုးတွေ့ရလို့တိတိကျမှပဲကျမဒီပမော်ကနေလာခဲ့တာပါပဲဟိုတခြားဘသူနဲ့မှတော့ထိတွေ့မှုမရှိပါဘူးအစီဝေးသွားတာတခုတည်းပါပဲဂိတ်မှာပဲနေတယ်ဘဲမှလည်းမသွားဘူးအဲ့ဒါကိုကျမလည်းဟိုကောင်းကောင်းတော့မမတ်မိတော့ဘာလို့ဆိုသူကတည့်ရချာတည့်ရချာသွားတာဆိုတော့လေများတော့များမယ်တည့်ရမှာပြများတရားနေရာလောက်တော့ရှိမယ်တလပိုင်းလောက်ထဲကဆိုတော့ဟိုကောင်းကောင်းတော့မမတ်မိတော့ အခုတင်ဆက်ပေးနေတဲ့ TV News အစီအစဉ်ကိုမြစ်နာတဲ့တင်ကြတဲ့ Facebook page ကနေထုတ်လွှင့်နေတဲ့အပြင် YouTube channel ကနေလည်းကြည့်ရှုနိုင်တာဖြစ်လို့ Subscribe လုပ်ထားဖို့မမေ့ပါနဲ့။ချင်းပြည်နယ်ရဲ့ COVID-19 နဲ့ပတ်သက်တဲ့သတင်းတွေအပြင်နောက်ဆုံးရသတင်းအချက်အလက်တွေကိုတင်းနှံလာနေကနေတောက်ကြတဲ့အထိအညာရှိနိုင်အချိန်မှာတင်ဆက်ပေးနေတာဖြစ်တဲ့အတွက် Stay Home လို့ရင်သတင်းတွေကိုစောင့်မျှော်နားဆင်ဖို့